ကျွန်တော်နောက်ထပ် topic လေးဆက်လိုက်အောင် symbiosis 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 ဆိုတာဘာအဓိပ္ပာယ်လဲဆိုရင်ပုံမှာပြထားတဲ့အဓိပ္ပာယ်ပါပုံမှာဘာပြထားလဲကြည့်လိုက်ဒီမှာဆိုရင်မိချောင်းဒီဟာငှက်လို့ပဲအလွယ်ထားလိုက်တော့အဲ့တော့မိချောင်းကြီးကိုငှက်ကသွားတွေတိုက်ပေးနေတယ်သွားတွေတန့်ရှင်းလုပ်ပေးနေတယ်ပေါ့အဲ့မှာသူတို့နှစ်ယောက်ကြည့်ကြည့်ဖြူဖြူတဲ့နေကြတယ်เนาะတယောက်နဲ့တယောက်လည်းရံမလို့ကြအဲ့ဒါပြီးတော့ဒီဘက်မှာဆိုလဲကြည့်ကြည့်လိုက်ကျွန်တော်ဟိုဟာရေမြင့်ပေါ့เนาะရေမြင့်ကိုငှက်တရားသွားရည်တန်ရှင်းလို့အော်ဟိုမှာကြောကုန်းမှာလဲတပြက်စီးရလက်ပေးနေဒါကသူကဟိုဟာပေါ့ညင်းတောင်ပြထားဘာလို့ကြလဲဆိုတော့မိချောင်းကအဲ့လိုသွားချားညက်နေတာလေသူ့ပစက်ထဲမှာအစာချင်းအစာချမ်းတွေရှိတတ်တယ်အဲ့ဒါတွေကိုတချို့ငှက်တွေကလာပြီးတော့စားတယ်လာစားတဲ့ငှက်ကိုမိချောင်းကရံမလုပ်ဘူးအဲ့တော့ငှက်အတွက်လည်းအစာရတယ်မိချောင်းကလည်းသူ့ရဲ့အစာချင်းအစာချမ်းတွေရှင်းပြီးသားရတယ်ဟောမျိုးမတူတဲ့တတဝါနှစ်ကောင်တဦးနဲ့တဦးအပြန်အလှန်အကျိုးပြုသွားတာမျိုးမတူတဲ့တတဝါနှစ်ကောင်အတူတူရှင်တွဲနေထိုင်ကြတာနောက်ဒီလိုမျိုးရေမြင်းလို့ကြံ့လို့မှာပါရှိတယ်လဲဆိုတော့တချို့ကြံ့နေကြောကုန်းပေါ်မှာငှက်လေးတွေနားနေတတ်တယ်နားပြီးတော့အဲ့ငှက်ကဘာလုပ်လဲအဲ့ဒီကြံ့ကြောကုန်းပေါ်ဟာပိုးမွှားလေးတွေကိုစားတယ်အဲဆိုကြံ့အတွက်လဲပိုးမွှားတွေကင်းစင်သွားရအချိုးကျစုရတယ်ငှက်လေးတွေလည်းအစာအာဟာရရတယ်ပြီးတော့ကြံ့နေရသူကအမြင်အာရုံသိပ်မကောင်းဆိုတော့အဲ့တော့ငှက်တွေကဘာလုပ်ပေးလဲဆိုရင်ကြံ့အတွက်အန္တရာယ်ရှိတဲ့တရိတ်ဆန်တွေပါလေလာပြီးဆိုငှက်ကအတန်ပေးပြီးတော့ကြံ့ကိုသတိပေးတယ်ခြောက်လန့်ပေးတယ်ပေါ့နော်အဲဆိုကြံ့ထွက်ပြေးချိန်ရဟောမျိုးမတူတဲ့တတော်အားတွေအတူတွဲရှင်သန်နေထိုင်ကြတာအဲ့ဒီကိစ္စကို symbiosis လို့ခေါ်ပါတယ်ကဲကျွန်တော်အဲ့ဖတ်ကြည့်အောင်နော်ကျွန်တော် symbiosis symbiosis ဆိုတော့နောင်အနေနဲ့ရေးထားတာ SIS နဲ့အဆုံးသတ်တယ်symbiosis ဒီအောက်မှာတွေ့ရ symbiotic ဆိုတာဒါ adjective ဖြစ်တယ် TIC နဲ့အဆုံးသတ်တယ်အတန်အတွက်လဲကွဲသလိုစလုံးပေါင်းလဲမတူသူရဲ့ word form လဲမတူသတိထားပြီเนาะ symbiosis ဆိုတာဘာလဲဆိုရင်ဒီအတိုင်းလေးဖြေလိုက်ပါမျိုးမတူသောသက်ရှိသောအတူနေထိုင်မှုအဲ့ဒါကို symbiosis လို့ခေါ်ပါတယ်အဲ့တော့သူရဲ့ definition လေးဖတ်ကြည့်မယ် symbiotic relationships relationships ဆိုတာပတ်သက်ဆက်ဆံခြင်းပေါ့နော်ဆက်ဆံရေး symbiotic relationships ဆိုတာ are close relationships close နီးကပ်တဲ့ဆက်ဆံရေးဖြစ်ပါတယ် between two different species ဒီစာအရင်ရေးကြည့်ပါတယ် between two different species မျိုးစိတ်မတူသောတတဝါနှစ်ကောင်အကြားမှာနီးကပ်တဲ့ဆက်ဆံရေးကို symbiosis လို့ခေါ်ပါတယ်။သူကမတူတဲ့တတဝါနှစ်ကောင်ဖြစ်ရမယ်။ကျွန်တော်လူနှစ်ယောက်နီးနီးကပ်ကပ်အေးအေးဟိုအတူတူနေတာ symbiosis မခေါ်ခွေးလေးတွေသူတို့မိသားစုလိုက်တူတူနေတာ symbiosis မခေါ်ဘာလို့ symbiosis ခေါ်လဲ?အဲ့လိုတတဝါတစ်ကောင်နဲ့တစ်ကောင်အတူတူတဘူးဘူးတွဲတွဲနေတယ်အဲ့တော့အနကောင်ကမျိုးရိုးလည်းမတူမျိုးစိတ်လည်းမတူဘူးပေါ့နော်အဲဆို symbiosis လို့ခေါ်တယ်ရမယ်နော်ဟုတ်ပြီ symbiosis ဘယ်နှမျိုးရှိလဲဆိုရင်၃မျိုးရှိတယ် one parasitism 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 လို့ထွက်ရင်အတန်အတွက်မှာပါတယ် two commensalism commensalism three mutualism mutualism အဲ့တော့မြန်မာလူရောကျွန်တော်ဘေးမှာရေးပေးထားရအောင်နော်မြန်မာလူကူးဖို့လိုတာလေးရှိရင်ဗီဒီယိုခဏ pause ပေါ့နော်ခဏရက်လိုက်ပြီးတော့ကူးလိုက်ပါနော်ကျွန်တော်အားကြာပုံမှန်လေးပဲတောက်လျှောက်ပြောသွားပေးမယ်နော်ဟုတ်ပြီဒီ၃ခုကဘာကွာလဲဆိုတာကိုကျွန်တော်ဇယားကွက်လေးနဲ့တစ်ချက်ပြကြည့်မယ်အဲ့ဒီတော့ symbiosis လို့ပြောရင်တတဝါနှစ်ကောင်ပါမယ်တကောင်နောက်တကောင်အဲ့ဒီတတဝါနှစ်ကောင်ကမျိုးစိတ်လည်းမတူအောင်အ
အဲ့ဒီမှာ para citizen ဆိုတဲ့အမျိုးအစားကဘာဖြစ်လဲတအူးအကျိုးရှိပြီးတော့တခြားတအူးကအန္တရာယ်ဖြစ်စေတယ်။ common citizen မှာကြတော့အိုး common citizen မှာကြတော့တအူးအကျိုးရှိတအူးဘာမှမသိဘာမှမသိဆိုတဲ့အဓိပ္ပာယ်ကအကျိုးလည်းမရှိသလိုအန္တရာယ်လည်းမဖြစ်ဘူး။ဆိုလိုချင်တာဒီနံပါတ်1အကောင်လာနေလို့နံပါတ်2အကောင်အတွက်ဘာဒုက္ခမှလည်းမဖြစ်ဘူးဒါပေမဲ့ဘာအကျိုးမှလည်းမရှိဒါမျိုးပေါ့အဲ့လိုဆက်ဆံရေးပါနောက်ဆုံး mutualism အကြတော့နှစ်ဦးစလုံးအကျိုးရှိတဲ့ဆက်ဆံရေးပါအဲ့တော့ကျွန်တော်နည်းနည်းအသေးစိတ်ထပ်ပြီးတော့နှိုင်းယှဉ်ပြပေးမယ် parasitism ဆိုတာသူကမြန်မာလိုပြောရင်တော့ကပ်ပါမိခိုနေထိုင်မှုကပားကောင်ဆိုတာသိကြပါရဲ့အားလုံးကျွန်တော်လူမှဆိုရင်ဘယ်မှာရှိတယ်လဲဥထဲမှာတန်ကောင်နေတုတ်ပြားကောင်နေကပားပြီးနေတတ်တယ်ကုရန်တော့လည်းသင်ခဲ့ရတယ်လေအဲ့ဆိုရင်အဲ့ဒီကပားကောင်ကနံပါတ်1အနေနဲ့ပေါ့နော်သူကကျွန်တော်တို့စီကအာဟာရတွေကိုစုပ်ယူစားသုံးရတဲ့အကျိုးကျေးဇူးရရှိတယ်ဒါပေမဲ့ကျွန်တော်တို့လူမှကြတော့ hamt အနေရည်တွေဖြစ်စီရယ်ဒီအကောင်နေလို့ဒီတန်ကောင်တွေကပားကောင်တွေရှိလို့ကျွန်တော်တို့ထားပါတော့ကလေးငယ်လေးတွေဆိုရင်အာဟာရချိုတဲ့တဲ့ပြဿနာတွေနောက်ဒီတန်ကောင်တွေကနေပြီးတော့တခြားနေရာကြီးရောက်သွားပြီးတော့အဆုတ်ထဲမှာဒုက္ခပေးတာအုံနောက်မှာဒုက္ခပေးတာအရေးပြားတွေရာရန်စေတာအဲစရဲပေါ့နော်အသေးတွေမှာပျက်စီးစေတာစရဲဒုက္ခတွေပေးစေတယ်ပေါ့ဒါ parasitism နောက်ထပ်ဥပမာထပ်ပေးရမယ်ဆိုရင်ကျွန်တော်တို့စဘာကင်းမှာပိုးကြတယ်ပေါ့နော်ဒါဆိုကျွန်တော်တို့စဘာတွေပျက်စီးတယ်စဘာပင်တွေပျက်စီးရတယ် hamt အနေနဲ့ဖြစ်စီရယ်ဟောအဲ့ပိုးကကြတော့အစာဟိုဟာဘာတလဲသူကကြတော့အဟာရတွေစားသုံးခွင့်ရတယ်ဟုတ်ပြီ common citizen မှာကြတော့လာပြီးတော့နေထိုင်တဲ့တဦးကအကျိုးရှိတယ်ဒါပေမဲ့ခုနက parasitism နဲ့မတူတာ तू ကသူနေတဲ့သူကိုဒုက္ခမပေးဘူးအဲကြောင့်မလို့နောက်တဦးကတော့အကျိုးလည်းမရှိဘူးအနေရယ်လည်းမဖြစ်ဘူးဘာဟာမျိုးလဲဆိုဥပမာပေးရရင်ကျွန်တော်တို့အရေပြားပေါ်မှာဘက်တီးရီးယားတချို့နေတာရှိတယ်ဆိုကျွန်တော်တို့ကအဲ့ဘက်တီးရီးယားကြီးရှိလို့ရှိမှန်းတော့မသိကြဘာလို့မသိလဲသိလားသူတို့ကကျွန်တော်တို့ဒုက္ခမပေးလို့သူတို့ကသူတို့အကောင့်တိုင်းဒီတိုင်းပဲနေကြတာသူတို့အတွက်ကြနေစရာနေရာရတယ်စားစရာရတယ်ကျွန်တော်တို့အတွက်ကြသူတို့ရှိလို့ဘာမှထူပြီးဒုက္ခရောက်သွားတာမျိုးမရှိဘူးကျွန်တော်တို့အေးအေးဆေးဆေးပဲနေလို့ရတယ်အဲ့အမျိုးပေါ့နော်တူအချိုးရှိတူဘာမှမသိဘူးကျွန်တော်တို့ကဘာမှမသိဘူးနေခွင့်ရတဲ့ဗတီရီကတော့အချိုးရှိရယ်နောက်ဆုံးတစ်ခု mutualism ကျွန်တော်အရှိပိုင်းမှာပြောခဲ့တဲ့မိချောင်းပတ်သက်ထဲကနေအဲစားကျွန်းစားကြံလေးစားပေးတဲ့ငှက်တို့ကြံ့ရဲ့ကြောကုန်းပေါ်မှာပိုးမွှားလေးတွေလိုက်စားပေးတဲ့ငှက်တို့ဒါမျိုးအခြား mutualism နှစ်ဦးစလုံးအပြန်အလှန်အချိုးရှိတဲ့ဆက်ဆံရေးအဲ့တော့စာအုပ်စမဖတ်ခင်စာအုပ်စမသင်ခင်ဒီလိုမျိုး summary အချင်းချုပ်လေးကိုအရင်သဘောပေါက်အောင်လုပ်အဲ့ဒါကိုအလွတ်ရအောင်အရင်မှတ်အဲ့ဆိုတမတ်တန်လည်းဖြည့်လို့ရပြီစာချက်တာလည်းအရင်လွယ်သွားပြီအဲ့ဒါပြီးမှကျွန်တော်တို့တပုတ်ချင်းစီကိုအသေးစိတ်ဖတ်ကြည့်အောင် Okay နံပါတ်1 parasitism ကပ်ပါမိခိုနေထိုင်မှု This type of relationship ဒီဆက်ဆံရေးအမျိုးအစားဟာတဲ့ဘယ်ဟာလဲဆိုတော့ deeper citizen ဟာ benefits one party ဒီနေရာမှာ party ဆိုတာအဓိပ္ပာယ်ကအဖွဲ့ဝင်ကိုပြောချင်တာအဖွဲ့ဝင်တဦးကိုအကျိုးရှိစေပြီးအကျိုးရှိစေပေမဲ့ but harms the other တခြားအဖွဲ့ဝင်တခြားတယောက်ကိုတော့အန္တရာယ်ဖြစ်စေတယ် that is ie ဆိုတာ that is အဓိပ္ပာယ်ကဖွင့်ဆိုရှင်းပြတာဆိုလိုသည်မှာတူအချိုးရှိရတူအနေဆိုဘယ်တူလဲအဲ့တော့ parasitism benefits the parasite parasite ဆိုတဲ့ကပ်ပါးကောင်ကိုတော့အချိုးရှိစေပြီးတော့ but harms the host လက်ခံကောင်ကိုအန္တရာယ်ဖြစ်စေတယ်ကျွန်တော်ဒီပုံလေးမှာဆိုရင်လူကလက်ခံကောင် host ဖြစ်ပြီးတော့အဲဒီလူခန္ဓာကိုယ်ထဲမှာနေတဲ့တန်ကောင်လေးရကြတော့ parasite ကပ်ပါးကောင်ဖြစ်တယ်အပါရာဆိုက်ကအကျိုးရှိတဲ့ကျွန်တော်တို့လူကဒုက္ခရောက်ရတယ်အဲ့တော့ဒီပါရာဆိုက်ကဘာလုပ်တယ်
The parasite derives nourishment from the host. Lakhan gao ma nourishment ahara re ko parasite ga ya yu ba de. Derive so ra ya yu de. Usually, nyado a phin, pouman a phin so, the host is larger than the parasite. Lakhan gao so ra, kapa gao the, po piyo ji le shi ye. Da ti da ware sin na lai. Lu ye tan gao ye so, lu a ji tan gao de de le. Sabhabe ma po cha le so yin, sabhabe ya ji po a de de le. Okay, no? And the parasite does not kill the host. Kapa gao a lakhan gao a ti ta da ma shi bao. So, Lujana, Kapakon Shilu, General Lu, the Dwires of Veromshu, Kapakon Shilu Zababin, the Dwires of Mshi. Tua, Jemma e Chutera, Puimbu Mu Niguira, the Charge Yogari Paul Arabe, Pime, T. Akawa, Tayai, Talaitamu, Veromamalo. Palumalo, eh? Shemare, Tua, D. Hoskani, Harari, Tain Junivai Suma, Hosku, Talai, eh? Tu Sabo, tu, Paitalum, you Pshatoma, po, Oteno? To parasite ye nature ko na chang pyo lai de paw no a la pi lo parasite species occur in both plants and animals di kapa gao myo su de ha de a pin ma le tui ya de lo animals tatwa yi ma le tui ya de bae a pin ma so le kapa po cha de dan ni shi de chano tatwa yi ma so le kapa gao ni shi de upama khwe ri ma so khwe tan chang ni ma so chang tan a lo le shi de de I tell you the Kali Kamakong and General Luo Kongubi or Luoba. I tell to edit a muri pita de Lumiovana. Hobby? Now the chance of me. They can reduce the size of a host population that lacks a suitable defense. These are parasites. The parasites here are. Reduce the size of a host population. Lakhan gao population so ake lu lu a ni ne pyo yin no lu u ye. A pin no ba lo so yin no a yi atwat. Lakhan gao a yi atwat ko short cha pe de. Reduce so ra short cha le yo ne se de. Below host le that lacks a suitable defense. Suitable defense tin to de khu kan mu machido laxura kemera machida tin tore kukamu machido lakhan gao lu uye do moho a ye drago short chape dali a sinazia lino sinajime shima pyogaja parasaika hosku teo matafu a menti a ku noma pyoraja parasaika hosia lu uye short chape he palebono The young mother who left your dear Louis Abalujo Dale. Echinos and Najime. Thank you. A parasite, she de Ludi Yauha. Parasite, John. Chachin, the Madau Subime, do Babsele. Namette Hara Chudere. Namene, the Thank you, Pauli, the Chania, shout to I, the Chania, Ima, Yoga, Pilame. A so tell yow line, a so tema, three and a daddy, a morari, a tashu chattari, pietate. A general to chew, oh no tell yow daughter da, she de, oh no young yoga, yanine, a tere yow daughter, she de, a lulu shout to a jaibo, no? I do, yoga, pilla, a luha, parasaika, the look, kick net, dan on matido, the metuma, yoga, machaman mane, a hara chuchu de te, niare. I jab up, yele, a di. Kapagong si de luha, machem ma ro. Ata si si, mani yabu, a joe, ma yau laipu. I ro, genoru, tatawarain ha, mui lae, ata chi yare, a joe yau lae, turuha, mei lai yare, mei lai biro, muse puare, tata miri, mui yare. Tilu ne ma genoru, muse dia, wa muto matuave, sho matuave, pomali cinema. Tidak tu alat tidak lu, atau mui tu alat mui me. Tapi me senang jila, jono jual dia apa? Jual dia alu ma, luri ha alu. Tangan ni cah ni jare, tangan si ni jare soeh.
အဲ့ဒီရွာလူတွေကကျန်းမာရေးမကောင်းကျန်းမာရေးမကောင်းတော့ကျွန်တော်တို့အရွယ်မတိုင်ခင်စောစောစီစီတည်တာတွေပါဖြစ်မယ်အဲ့ကြအရွယ်မတိုင်ခင်ငယ်ငယ်ရွယ်ရွယ်တည်တော့မိမမယူလိုက်ရဘူးကလေးမမွေးလိုက်ရအောင်ယောက်ျားမလူယောက်ျားမယူလိုက်ရအောင်ပေါ့နော်အဲ့ကြမျိုးဆက်မပွားနိုင်ခဲ့အဲ့တော့သူ့ရဲ့နောက်မျိုးဆက်ကိုမချန်နိုင်ပဲသူကစောစောစီစီတည်သွားရတယ်ဒါဆိုရင်အဲ့ဒီရွာမှာ9နှစ်10နှစ်လောက်နေရင်ဘာဖြစ်လဲလူဦးရေကြားထက်မတိုးတော့ပဲတည်တဲ့သူပဲရှိတယ်တည်ပဲတည်ပြီးထက်မွေးတဲ့အသစ်ဆိုတာသိပ်မရှိတော့ဘူးပေါ့ဒါဆိုတဖြည်းဖြည်းအဲ့ဒီရွာရဲ့ population လူဦးရေဘာဖြစ်လာလဲလျော့ကျလာတယ်ဒါမျိုး parasites တွေကခုခံမှုမရှိတဲ့လက်ခံကောင်လူဦးရေကိုရောကျစေရဆိုတာကိုပြောပါခုခံမှုမရှိဘူးဆိုတာကကျွန်တော်ကတန်ကောင်ကျရင်တန်ကျစေးတောက်လိုက်မယ်ဟိုဟာတန်တန်ရှင်းရှင်းနေမယ်လက်စေးမယ်အစားအသောက်ကိုတေချာချက်ပြုတ်ပြီးစားမယ်ဒါဆိုရင်တန်မရှိတော့ဘူးလေအဲ့ဆိုရင်လူတွေကျန်းမာမယ်အသက်ရှင်မယ်မျိုးဆက်တွေအများကြီးပွားလို့ရတယ်လူဦးရေတိုးပွားတယ်ဟုတ်သလားဟုတ်ပြီနောက်ထပ်ဥပမာပေးမယ်ကျွန်တော်တို့စဘာခင်းစဘာခင်းပိုးကျတယ်စဘာပြင်နေတေတော့တေမသွားဒါပေမဲ့ဘာဖြစ်လဲစဘာအထွက်နှုံးနေရောကျသွားတယ်နော်ပိုးသက်ဆေးမဖျန်းတဲ့စဘာခင်းပိုးကျလို့စဘာအထွက်နှုံးရောကျသွားတယ်နောက်အဲ့စဘာပြင်နေကအချိန်မတန်ခင်ဆောပြီးတော့ညှိုးသွားတာအဲတခြားပြဿနာတွေကြောင့်အာဟာရမလုံလောက်တာဘာညာကြောင့်သူ့အရွက်တွေအစာမချက်လုံနိုင်တာကြောင့်ဆော့ဆော့ဆီဆီတေသွားတာဖြစ်နိုင်တယ်ဒါဆိုစဘာပြင်အရေအတွက်တွေရောကျလာမယ်စဘာအထွက်နှုံးတွေဆုတ်ယုတ်လာမယ်ရလားဒီ sentence တစ်ကြောင်းကိုကျွန်တော်ရှင်းပြနေတာဖြစ်ပါတယ်ဒါကြောင့်မလို့တဲ့ညီကုန်းချုပ်နောက်ဆုံးတစ်ကြောင်း therefore ထို့ကြောင့် parasitism can be အမှန်တကယ် textbook ထဲမှာ therefore ကဂျားထဲညှက်ထားနော်အတူတူပဲမလို့ကျွန်တော်အရှိပဲရွှေ့လိုက်တော့တယ်ဟိုအကြောင်းသားရေစာဖတ်ရတာမျက်စိရှုပ်မှာဆိုလို့ parasitism can be one of the factors for controlling population size ဒါကြောင့်မလို့ parasitism ဆိုတာလူဦးရေထိန်းချုပ်မှုအတွက်အကြောင်းရင်းနေတဲ့ဟာတစ်ချက်အပါအဝင်ဖြစ်နိုင်ပါတယ်ကျွန်တော်လောကီမှာပုံမှန်တိုးပွားနေတဲ့လူဦးရေကိုအနောက်အရှက်ဖြစ်စေတဲ့ဟောနော်လူဦးရေဟိုပြန်လဲထိန်းချုပ်နေတဲ့အကြောင်းတရားတွေအများကြီးရှိပါတယ်အဲ့ဒီထဲက parasitism ကတစ်ချက်အပါအဝင်ဖြစ်ပါတယ်နော်ဒါဆိုရင် symbiosis 3မျိုးတွေကပထမတစ်မျိုးပြီးသွားပြီ parasitism နောက်တစ်မျိုးဆက်သွားရအောင် commensalism ခုနဇယားွက်လေးမှာရေးထားမှတ်မိသေးလား commensalism ဆိုဘယ်လိုမျိုးဆိုလဲတအူးအကျိုးရှိတအူးဘာမှမသိတအူးအကျိုးရှိတအူးဘာမှမသိဘာမှမသိဆိုဘာအဓိပ္ပာယ်လဲအကျိုးလည်းမရှိသလိုအန္တရာယ်လည်းမဖြစ်ဘူးဆဆော parasitism တော့ကြတော့နောက်တအူးကအန္တရာယ်ဖြစ်ရတယ်ဒုက္ခရောက်ရတယ်အခု commensalism မှာကြနောက်တအူးကအကျိုးလည်းမရှိသလိုအန္တရာယ်လည်းမဖြစ်ပါနော်ဟုတ်ပြီစာဖတ်ကြည့်အောင် in a commensal relationship commensalism ဆိုတာ noun form ပါ commensalism ဟိုဒီအောက်က commensal ဆိုတာ adjective ပါဒါလေးတွေကွဲပြားပြီးသိအောင်လုပ်ထားပြီးတော့တေချာစာလုံးပေါင်းလေးကြည့် in a commensal relationship ဒီတူတဲ့အကျိုးရှိတဲ့ဆက်ဆံရေးမှာတဲ့ only one species benefits တူအကျိုးရှိတယ် why the other is neither benefited nor harm နောက်တူကတော့ neither nor နဲ့ရေးထားရနော်နှစ်ခုစလုံးကအငင်းအဲကြောင့်ဘာသာပြန်ရင်အကျိုးလည်းမရှိသလိုအန္တရာယ်လည်းမဖြစ်ပါOften များသောအားဖြင့် the host species provides a home and or transportation provide ဆိုတာစီမံပေးတယ် home အိမ်အနေနဲ့တော်၎င်း transportation ပို့ဆောင်ရေးအနေနဲ့တော်၎င်း host လက်ခံကောင်ကစီစဉ်ပေးတယ်ဘသူ့ကိုလဲ for the benefited species အကျိုးခံစားခွင့်ရတဲ့မျိုးစိတ်အတွက်
လက်ခံကောင်မျိုးစိတ်ကအိမ်အနေနဲ့သို့မဟုတ်ပို့ဆောင်ရေးအနေနဲ့စီစဉ်ပေးတယ်။ဒါဘာကိုပြောတာလဲ။နောက်ကစာနောက်ကပုံလေးတွေဆက်ကြည့်ရင်သဘောပေါက်သွားလိမ့်မယ်။ဆက်ကြည့်လိုက်ရအောင်။ဒီပုံမှာကြည့်။ဒါဘာကြီးလဲဆိုတော့ဝေလာငါခေါင်းကြီးဝေလာငါ။ဝေလာငါခေါင်းပုံမှာဒီမှာအကောင်လေးတွေတွေ့လား။အဲ့အလေးတွေကိုဘာနက်ကယ်စ်လို့ခေါ်တယ်။ဘာနက်ကယ်စ်ကျွန်တော်မြန်မာလိုခရင်ကောင်လို့ခေါ်တယ်ဒီကောင်လေးရဲ့ဝေလာကားခေါင်းပေါ်တက်နေကြအဲအဲ့လိုနေလို့ဝေလာငါဒုက္ခမရောက်ဘူးเนาะတွတ်နေသူအနေသာကြီးပေါ့အဲ့ဒီဘာနက်ကယ်စ်လေးတွေကဝေလာငါခေါင်းပေါ်မှာသူတို့ရဲ့အိမ်လိုသဘောထားပြီးအပီးတက်နေကြတယ်အဲ့တော့ဝေလာငါဟာ home အိမ်အဖြစ်သူ့ကိုစီစဉ်ပေးရကြတယ်သူမဟုတ်တစ်ခါလေကြအဲ့ဒီဘာနက်ကယ်စ်လေးတွေကသူတို့စင်းကျင်တဲ့နေရာဘတ်စကားစီးသလိုပေါ့ဗျာသူတို့ဆင်းကျင်တဲ့မှတ်တမ်းရောက်ရင်သူတို့ကခုံဆင်းပြီးနေခဲ့ကြတယ်။အဲ့တော့ဝေလာငါ့ကိုဘာအဖြစ်သဘောထားလဲ။ဘတ်စကားအနေနဲ့ပို့ဆောင်ရေးအနေနဲ့သူတို့သဘောထားကြတယ်။အဲ့ဒါကြတော့ transportation ။ဒါကြောင့်မလို့အခုပြောတဲ့ example မှာဘယ်သူနဲ့ဘယ်သူလဲ။ will ဆိုတဲ့ဝေလာငါရဲ့ barnacle ဆိုတဲ့ခရင်ကောင်ရဲ့နော်နှစ်ပိုင်းပါမယ်။အဲ့ဝေလာငါက host လက်ခံကောင်အနေနဲ့ဆောင်ရွက်ပြီးတော့ barnacles ကကြ benefited species အကျိုးခံစားခွင့်ရတဲ့အကောင်ဖြစ်မယ်။ကဲစာဖတ်ကြည့်အောင်။ The bucks BACK bucks ဆိုတာကြောကုန် of whales ဝေလာငါကြောကုန်နေ and the shells of horseshoe crabs horseshoe crabs ဆိုတာမြင်းခွာပုံကနန်းနေshell ဆိုတာတော့အခွန်အဲ့တော့ဝေးလာငါကြောကုန်းနေအဲ့ဒီပုံမှာပြထားတယ်မြင်းခွာပုံကနန်းရဲ့အခွန်ဒီထဲမှာတဲ့အဲ့ဒီအခွန်ဒီဒီဝေးလာငါကြောကုန်းနေဟာ provide season ပေးပါတယ် as boat a home and transportation အိမ်အနေနဲ့ရောပို့ဆောင်ရေးအနေနဲ့ပါ season ပေးပါတယ် for the attached barnacles သူတို့တွေ့ကတ်ထားတဲ့ခရင်ကောင်များအတွက်အိမ်အနေနဲ့ရောတည်ယူပို့ဆောင်ရေးအနေနဲ့ပါသူတို့ဟာပေးထားကြပါတယ်နော်ဝေလာငါရဲ့ horseshoe crab ဆိုတဲ့မြင်းခွာပုံကနန်းဘာလို့မြင်းခွာပုံကနန်းလို့ခေါ်လိုက်ရဆိုရင်သူ့ရဲ့အခွန်ကိုပြောင်းပြန်လန်းကြီးလိုက်ရင်သူကမြင်းခွာကျွန်တော်တို့မြင်းနေရဲ့ခွာမှာပိုးပြီးထက်ရိုက်ပြီးတဲ့အလိုမျိုးအလိုမျိုး U shape လေးရှိလို့ပေါ့နော်။ Okay, common selection အတွက်နံပါတ်1 example ပြီးသွားပြီ။နောက်ထပ် example ကြည့်အောင်။ခုနကသူကတတဝါ animals တွေနဲ့ပတ်သက်တဲ့ example ပြီးတော့ဒီတစ်ခါ plants နဲ့ပတ်သက်တဲ့ example ပြီးအောင်။ဘာအကြောင်းလဲဆိုတော့ sorry ပါ။ဖိမိလို့ခလုတ်လေးတစ်ခု။ဘာအကြောင်းလဲဆိုတော့ epiphytes epiphytes of မြန်မာလိုပါခေါ်လဲ thick cap pin such as orchids thick ခွာတွေနောက်ဒဇင်ပန်းတွေအစရှိတဲ့ thick cap pin တွေဟာတဲ့ grow in the branches of trees trees are thick pin အကြီးကြီးရဲ့ thick ခိုင်းပေါ်မှာသူကတွယ်ကပ်ပြီးပေါက်လေးရှိတယ်ဒါကြောင့်မလို့သူကတခြား thick pin ကိုတွယ်ကပ်ပေါက်လို့ thick cap pin လို့ခေါ်တယ်ဟုတ်ပြီတခြားသစ်ပင်ကိုတွယ်ကတ်ထားဆိုအဲ့ဒီသစ်ပင်ကအဟာရတွေစုပ်ပြီးကပ်ပါးကောင်လုံးမာလား no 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 မလုပ်ပါဘူး तू ဟာအဲ့အပင်မှာနေုံမဲနေမှာအဲ့အပင်ကနေ तू ဘာမှအခွင့်အရေးမယူဘာလို့အဲ့ဒီအပင်ပေါ်ကိုတက်နေရလဲသိလားဒီသစ်ခွတို့ဘာလို့ဟာအပင်တသေးလေးတွေနောက်တော့တတော်အုပ်ကြီးထဲမှာပေါက်တဲ့အချိန်အပင်တသေးလေးဆိုတော့ဟိုးအောက်မြေကြီးနားမှာပေါက်ရင်သူ့ရဲ့အပေါ်ကတစ်ပင်ကြီးတွေကြောင့်သူဟာနေရောင်ခြည်ကိုမရနိုင်ပဲကွယ်နေမှာပေါ့။နောက်အဲ့ဒီတစ်ခွာနေရောင်ခြည်အရန်ကြိုက်တယ်။ဒါကြောင့်မလို့သူတို့ရဲ့တဘာဝကဘာလို့လဲ။ကျွန်တော်တို့တခြားတစ်ပင်အကြီးတွေရဲ့အမြင့်ကြီးတစ်ကိုင်းလေးတွေတစ်ပင်ခွာချားလေးထဲမှာတွယ်ကပ်ပြီးပေါက်တယ်။ဘာလို့ပေါက်ရတာလဲ။အဓိကယူရချက်ကတော့ where they can receive light where ဆိုတော့အဲ့ဒီနေရာမှာပေါ့နော်။အဲ့ဒီတစ်ကိုင်းပေါ်မှာအဲ့ဒီအမြင့်ကြီးမှာသူတို့နေအောင်ကြီးကိုကောင်းမွန်စွာရနိုင်လို့ပါ
ဘာသာပြန်ရင်နောက်ဆုံးအားထပါသာပြန်လိုက်နေအောင်ကြီးကောင်းမွန်စွာရနိုင်တော့တက်ခိုင်းအမြင့်နေပေါ်မှာတက်ခွကဲ့သို့သောတက်ကပ်ပင်နေပေါ်ရောက်ကြပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးကျွန်တော်စေတမ်းမြန်မာကဗျာမှာဖုန်းနှင်းကန်တဲ့ရွှေသင်းစုတင်ထားရလေမမေ့ရမလား เนาะปั้นเปลี่ยนเป็นเส้นเนาะว่าโหลเลยตุ๊เมียเป็นบ่มาเส้นไปแล้วปอกเตะเนาะหญีนี่หยั่นบัดล่ะหญีจี้บ่มาบ่ปอกพูซะเนาะนอกแท้อี้จี้ไอ้สาจองเลยตุ๊เมียติเป็นบ่มาณีเลยสุบิเม่บาเร่แล but they take no nourishment from the trees nourishment ဆိုတာအာဟာရအဲ့ဒီတပင်ကနေတော့သူတို့အာဟာရမယူဘူး ရှူလိုက်ရင်သူကကွန်မန်ဆက်လက်စင်မဟုတ်တော့ပဲဘာဖြစ်သွားမှာလဲသူများစီကအာဟာရတွေသွားပြီးကပ်ပါးစားတောက်တဲ့ပါရာစစ်တစ်ဇင်ကြီးဖြစ်သွားမှာပေါ့เนาะအဲဒါကြောင့်မလို့ဒီစာကြောင်းအရေးကြီးပါတယ်နံပါတ် 1 သူများတပင်ပေါ်ဘာလို့တက်ပေါက်တာလဲ they take no nourishment အာဟာရလုံးဝမရှိဘူးဒါအရေးကြီးရယ်เนาะအဲ့တော့ ยีจีเนี่ยแหละไม่ถี่อูตูกัดနေတဲ့အပင်ကလည်းအာဟာရမရှိဘူးဆိုတော့အာဟာရကိုဘယ်ရယူကြမှာတော့အာဟာရဆိုတာအပင်တပင်ကစွမ်းအင်ကိုတော့နေအောင်ကြီးကနေယူပြီးအစာချက်လုံနိုင်တာပေါ့ဒါပေမဲ့သူ့အတွက်ရေလိုအပ်တယ်နောက်တတ်ထုတတ်တွေလိုအပ်တယ်အဲ့လိုလိုအပ်တဲ့အာဟာရတွေကိုဘယ်ရယူလဲ the roots of orchids ဒီ တက်ခွပင် အမြက်က obtain nutrients and water from the air သူလိုအပ်တဲ့အာဟာရတွေရေတွေကိုလေထဲကနေစုပ်ယူတာဖြစ်ပါတယ်အပင်စီကလုံးဝမယူဘူးဒါအရန်အရေးကြီးတဲ့တစ်ချက်နော်โอเคနောက်တစ်ခုဆက်ပြောအောင်အော်ဒါလေးကပုံလေးတွေပေါ့နော်ကျွန်တော်တို့တက်ခွပန်းလေးတွေတက်ခွပင်လေးတွေပါတခြားတက်ပင်အမြင့်ကြီးတွေပေါ်မှာတက်ပေါက်ကြတယ် Okay, now to counsel the crew. Mutual lesson. Mutual lesson, Romeo a pian lan a jupe, Miko ni tai mu. Tu a neon salon ju si jai. I'll go on over no. Okay, tu ye definition e chi a. Mutual lesson is a symbiotic relationship. Mutual lesson, sura symbiosis, the ku pibare. In which are the mutualism ma ဘာဖြစ်ကြလဲ both members of the association ဆိုတာဒီနေရာမှာတော့အဖွဲ့အစည်းပေါ့နော်အဖွဲ့ both members ဆိုတော့ member ဆိုတာအဖွဲ့ဝင်ဒီအဖွဲ့အစည်းရဲ့အဖွဲ့ဝင်နှစ်ဦးစလုံးကအကျိုးရှိကြသော symbiotic relationship ကို mutualism လို့ခေါ်ပါတယ် အဲ့တော့လွယ်လွယ်ပါးပါးပြန်များနှစ်ဦးစလုံးအကျိုးရှိတဲ့မိခိုနေထိုင်မှုကို mutualism ဟုခေါ်ပါသည်ဟုတ်ပြီဘလို့အကျိုးပြုကြတာကျွန်တော်အစောကပြောတဲ့ဟိုပါပေါ့နော်ကြံ့ရဲ့ငှက်ရဲ့မှာပြန်စဉ်းစားလိုက်ကြောကုန်းပေါ်ကငှက်အတွက်အစာရတယ် obtained food ပြီးတော့ ရန်သူလာရင်ငှက်ကအော်ဟစ်ပေးတဲ့အတွက်ကြံ့ဟာရန်သူကိုအချိန်မီရှောင်နိုင်ထွက်ပြေးနိုင်တယ်။Avoid from enemies. နော်အဲ့လိုမျိုးအပြန်အလှန်အကျိုးပြုကြတယ်။စေစာဖတ်ကြည့်အောင် mutualistic relationships mutualistic mutualism ဆိုတာ noun form ဖြစ်မယ် mutualistic adjective form ဖြစ်မယ် mutualistic relationships ဟာ often help organisms obtain food အစာရရှိအောင်ကူညီပေးတယ် or avoid from enemies ရန်သူကနေရှောင်ရှားနိုင်အောင်ကူညီပေးတယ် okay no okay ထုံးစံအတိုင်းကျွန်တော် definition လေးပြောပြီးရင် example လေးပြောကြည့်မယ် ဒီမှာပို့ပြီးတော့နားလည်အောင်ကျွန်တော်နမူနာ example လေးထည့်ထား ဒါပုံနေထဲအောင်ပြောထားဒါလေးမြင်မှုရမလားဒီငါးလေးကိုလေကတွန်းကားအောင်ရှိသေးတယ်နီမိုးဆိုပြီးတော့ခေါ်တာသိရမလားအဲ့ကောင်လေတေးသေးလေးအဲ့ကောင်လေတေးသေးလေး
तू आ तेलों लो पेन ले रे मासो तनी बियों है आ नोए रे गा बो गा अची सामा चावा रे गा ऐ तू भालो रों दिला होरी अनेमनीज सोरे डी चीला है लो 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 ने लो ने रे डी छोंग ली रे मातो आ टू है पों बियों ने रे छोंग लो दा बियों आनो अरी अनेमनीज चे या वो तो छोले एनी मोंसो अतंत्र डे अमें इंग्लिश इतन सिस का अनेमनीज अरे अनेमनीज या अपने महोफ हुनो तुरुआ ले एनिमल्स बा तभी में श्वेशा नाइजे मिशी एनिमल्स बा अरे ये क्लाउन फिश लो कोरे निमोले या अरे ते मा पोंग ने रे अरे क्लाउन फिश को साजे ने तो चांग आई या लावी है सो ठी निमोले या ठी अनेमनीज ली जा रे वें पोंग ने अरे साजे ने हु आई जाओ लाए ဒီ ဘာဖြစ် စီ လဲ ဆို တော့ ဒီ anemone လက်ချောင်း လေး တွေ က လာ ချောင်း နဲ့ ငါး ကြီး တွေ ကို အစိပ် ဖြစ် စေ တယ် အဲ့တော့ ငါး ကြီး တွေ က ဒီ anemone ချုံ ပုတ် လေး တွေ ကြောင်း light မစား ရဲ ဘူး အဲ့ကြ clown fish တွေ တာ ပုံး စရာ ခိုး စရာ နေရာ တစ်ခု ရ သွား တာ ပေါ့ နော် ဟုတ် ပြီ anemone အတွက် ကြ ဘာ အချိုး ရှိ လဲ ဆို တော့ အဲ့လို မျိုး clown fish က နေ တဆင့် ရောက် လာ တဲ့ တခြား တတဝါ တွေ ကို သူ က အစာ အဖြစ် စား သုံး ခွင့် ရ သွား တယ် နော် အဲ့တော့ clown fish အတွက် ကြ ရန် သူ ကို ရှောင် ရှား ခွင့် ရ ပြီ anemones ကြ အစာ ရ ရှိ ရယ် ပေါ့ Okay ဒါ ကျွန်တော် အစောပိုင်း ရ ပြောတယ် ကြံ့ နဲ့ ငှက် ပါ ကြံ့ ရဲ့ ခန္ဓာ ကိုယ် ပေါ်မှာ သူ ticks လို့ ခေါ်တဲ့ ပေါ့ နော် အဲ့လို မှတ် လေး တွေ ပေါ့ နော် အဲ့ အကောင် လေး တွေ စား ကြ တယ် ကြံ့ အတွက် ကြ တော့ ရန် သူ ရှောင် ရှား ခွင့် ရ တယ် Hobby example တခု စပြော ਆ ဒီ မှာ တော့ example က ဘာ နဲ့ ဘာ လဲ ဆို တော့ protozoans လို့ ခေါ် တဲ့ တတ္တဝါ ရဲ့ termites လို့ ခေါ် တဲ့ ခြ ရဲ့ ပုံ ကို အရင် ပြ လိုက် မယ် ဒါ လေး က ခြ ပုံ ဖြစ် ပါ တယ် ခြ ဆို တာ သိ ရယ် เนาะ တစ် သား တွေ ကို စား ကြ ကျွန်တော် တစ် သား နဲ့ ဆောက် တဲ့ အိမ် တွေ ဆို ခြ တက် တယ် လို့ ပါ တော့ လी तू က ကြည့် လိုက် ရင် အဖြူ ရောင် လေး တွေ ပြွေးစိတ်ထက်နည်းနည်းကြီးတယ်အဲ့လိုအကောင်လေးနော်ဒီအောက်ပုံမှာပြထားတာဒါခြရဲ့ဥဖြစ်ပါတယ်ခြရဲ့ဥကိုပြထားဒီအောက်ကပုံကကြအဲ့ခြဥတဲကို microscope နဲ့ကြည့်လိုက်တာခြရဲ့ဥတဲကို microscope နဲ့ကြည့်လိုက်တဲ့အချိန်မှာဒီမှာပီလို့ရေးထားတဲ့ဒီအကောင်လေးတွေ့လားအဲ့ဒါဘာလေးလဲဆိုတော့ခဏအဲ့ဘာလေးလဲဆိုတော့ protozoa လေးပါ protozoa ကဘာလဲဆိုရင် protozoa ဆိုတော့လွယ်လွယ်ပြောရရင်ကဘာဦးအစကတည်းကပေါ်ပေါက်ခဲ့တဲ့ cell တစ်လုံးနဲ့ရှိတဲ့ခန္ဓာကိုယ်တည်ဆောက်ပုံရိုးရှင်းတဲ့တတဝါပစ္စည်းကိုတသေးလေးတွေပါဟုတ်ပြီဒီ protozoa နဲ့ဒီခြနဲ့ဘယ်လိုအကျိုးပြုကြလဲရှေ့ရစာကြည့်အောင်အဲ့တော့ခြဆိုတဲ့တတဝါဘာစားလဲခြဆိုတာသစ်သားစားတယ်သစ်သားဆိုတော့ဒါ plant cell plant cell တွေရဲ့ cell wall ဟာ immortal မာကျော်ခိုင်မာတယ်ဘာလို့လဲအဲ့ဒီ cell wall ထဲမှာ cellulose ဆိုတဲ့ပစ္စည်းတစ်မျိုးပါလို့အဲ့တော့ခြားသစ်သားကိုစားတာတော့ဟုတ်ပြီဒါပေမဲ့ဒီ cellulose ကို तू ကအစာမချေနိုင်ဘူး तू စားတာစားအစာကြမချေနိုင်ဘူးအဲ့သူမချေနိုင်တဲ့အစာကိုသူ့ရဲ့ဥထဲမှာနေတဲ့ protozoa အစာခြေပေးတယ်ဒီလိုနည်းအားဖြင့်ခြလဲအစာခြေပြီးအစာဆုပ်ယူခွင့်ရတယ်လို့ protozoa ကလည်းနေစရာနေရာလဲရအစာလဲရဟောနှစ်ဦးလုံးအကျိုးရှိတယ်အပြန်အလှန်အကျိုးပြုနေထိုင်မှုဖြစ်ပါတယ်ကဲဒါကြောင့်မို့စာဖတ်ရအောင် protozoans that inhabit နေထိုင်သည် the intestinal tract of termites ခြာဤဦးလန်းချောင်းထဲမှာနေထိုင်သောပရိုတိုဇိုဝါတို့ဟာကျွန်တော်ကအများကြီးပလူရယ်နောင်းဆိုရင်ပရိုတိုဇိုဝါလို့ရေးလဲရသလိုဇိုဝန့်စ်လို့ရေးလဲရပါတယ်ခြာရဲ့ဦးထဲမှာနေတဲ့ပရိုတိုဇိုဝါတွေဟာ digest cellulose cellulose ကိုအစာခြေဖြတ်ပေးပါတယ်အဲ့ဒီ cellulose ကဘာဖြစ်လဲ which termites cannot cannot ရဲ့နောက်မှာ digest ပါသေးတယ်။သူက
နှစ်ခါထက်နေလို့မထဲတော့ပဲဖြုတ်လိုက်တာဖြစ်တယ်။ချရီအစာမချေနိုင်တော့ဆဲလူလို့စ်ကိုချဤဥထဲမှာနေတဲ့ပရိုတိုဇိုအားတွေကကူညီခြေဖြတ်ပေးကြပါတယ်။ရမယ်နော်။ကျွန်တော်နောက်ထပ် example တစ်ခုဆက်သွားလိုက်အောင်။ဘသူနဲ့ဘသူလဲဆိုတော့ဖန်ဂျိုင်းနဲ့ဆိုင်ယနိုဘက်တီးရီးယားပါ။ဖန်ဂျိုင်းဆိုတာမိုးဆိုင်ယနိုဘက်တီးရီးယားကိုတော့ကျွန်တော်ကစိမ့်ပြာရေညှိလို့ခေါ်ပါတယ်။ပုံနှိပ်ထဲမှာရေးထားသလိုလေစာအရှိရဲ့ဂျာကွင်းဆောက်ကွင်းပိတ်တွေကျွန်တော်အဲ့လိုကြီးရှုပ်နေမှာဆိုလို့ကွင်းဆောက်ကွင်းပိတ်ကိုခဏဖယ်ပြီးတော့ကျွန်တော်ငူရင်းစာလိုတိုရှင်းကိုအရင်ရေးလိုက်မယ်ဖတ်လိုက်မယ်ကြည့်အောင် fungi and cyanobacteria ဒီနှစ်ကောင်ဟာ live together as lichen ကြောက်ကတ်မှုကြောက်တွေမှာတွေ့ကပ်ပြီးပေါက်တဲ့မှုအဖြစ်သူတို့နှစ်ယောက်ပေါင်းစည်းပြီးတော့နေကြပါတယ်ဟုတ်ပြီပြီးမှစာချောင်းကြားထဲကဆိုင်ယနိုဘက်တီးရီးယားဆိုတာဘာလဲဆိုတော့ခွင်းဆောက်ခွင်းပိတ်လေးကိုဖတ်ကြည့်လိုက်ရအောင်ဆိုင်ယနိုဘက်တီးရီးယားဆိုတာ also called blue green algae စိမ့်ပြာရည်ညီလို့လည်းခေါ်ပါတယ်ဟောအစိမ့်ရောင်ရှိတယ်ဆိုတော့သူဘာလုပ်နိုင်လဲ photosynthetic prokaryotes photosynthetic သူဟာ photosynthesis ဆောင်ရွက်နိုင်စွမ်းရှိပါတယ် photosynthesisနောက်ဆုံးက SIS နဲ့ဆုံးတာ photosynthesis ဒါ noun form ဖြစ်တယ်အလင်းမီအစာချက်ချင်းဒီမှာတွေ့တဲ့ photosynthetic TIC နဲ့ဆုံးတာကတော့ adjective form ဖြစ်ပါတယ်အလင်းမီအစာချက်လုံနိုင်သော prokaryotes တွေဖြစ်ကြပါတယ်ဒီမှာကျွန်တော် prokaryotes ဆိုတာဘာလဲတော့ကျွန်တော်အသေးစိတ်မရှင်းပြတော့ဘူးเนาะအဲ့ဒါလေးတွေကျွန်တော်တို့သင်ရိုးတက်တမလန်းစာအုပ်လေးတွေအနည်းအနားမှရှင်းအဲ့ထဲမှာရှာဖတ်ကြည့်လို့ရဒီထဲမှာရှိတယ်။နောက် prokaryotes versus eukaryotes ဆိုပြီးတော့အင်တာနက်ရရင်အင်တာနက်မှာလည်းရှာကြည့်ကြည့်ကြအောင်เนาะကျွန်တော်ဒီမှာအများကြီးပြောပြီးပို့ရှုပ်သွားမှာစိုးရိမ်လို့ကျွန်တော်မပြောတော့ဘူးเนาะအကြမ်းမြင်ပဲပြောမယ်။ prokaryotes ဆိုတာ cell တစ်လုံးနဲ့လည်းရှိတယ်ပြီးတော့သူ့ရဲ့ cell တိဆောက်ပုံနည်းနည်းနှိမ့်ကြတယ်ဘလို့နှိမ့်ချလဲဆိုသူ့ဆဲထဲမှာရှိတဲ့ organelles တွေကအမေးပါပါညာလဲမပေါ့အကုန်လုံးရောထွေးပြီးတော့ရှိကြတယ်အဲအဲ့လိုအကြမ်းမြင်ပြောရရင်เนาะတိဆောက်ပုံနှိမ့်ချတယ်အဲ့လိုမျိုးဆဲတစ်လုံးနဲ့ရှိတဲ့တတဝါဒါလေးတွေကို prokaryotes လို့ခေါ်တယ် eukaryotes ဆိုတာကြတော့ဆဲတစ်လုံးနဲ့လည်းရှိတာရှိတတ်တယ်လို့ဆဲအများကြီးရှိတဲ့ organism အကြီးစားတွေလည်းရှိပါတယ်သူတို့ကကြတော့သူတို့ဆဲထဲမှာရှိတဲ့ membrane တွေorganelles တွေမှာ membrane တွေ membrane အမေးပါးတွေပါပြီးတော့တက်တက်ရရအစင်မြင်းမြင်းတိဆောက်ထားတာဖြစ်ပါတယ်။ Okay ဒီလောက်ပဲပြောချင်ဆုံး။အဲ့တော့ cyanobacteria ဆိုဘာကြီးလဲတဲ့ that contain chlorophyll chlorophyll ပါဝင်ပြီးတော့ release oxygen ထုတ်လုပ်နိုင်သော photosynthesis ဆောင်ရွက်နိုင်တဲ့စိမ့်ပြာရည်ညှိအမျိုးအစားတစ်ခုဖြစ်ပါတယ်။chlorophyll ပါလို့သူကဘာဖြစ်နေရလဲစိမ့်နေတာเนาะအဲ့ဒီ cyanobacteria နဲ့နောက်ထပ် fungi ဆိုတဲ့မှုတစ်မျိုးတို့ဟာ live together as lichen ကြောက်ကတ်မှုအဖြစ်အတူတကွနေထိုင်ကြတယ်အဲ့သူတို့ကအတူတူနေတယ်ပြီးတော့အပြန်အလှန်အကျိုးပြုတယ်ဘယ်လိုပြုမလဲဆိုတာကျွန်တော်ပြီးရင်ဆက်ပြောမယ်သူတို့ဟာအပြန်အလှန်အကျိုးပြုမိခိုနေထိုင်လို့နောက်ထပ်ခွင်းဆောက်ခွင်းပိတ်လေးကိုစာဖတ်လိုက်ရအောင်။ဗါရဲလေ။ fungi and algae. The cyanobacteria လို့မပြောချင် blue green algae. algae ပေါ့နော်။ရေညှိ။ algae ဆိုတာရေညှိ။ fungi ဆိုတာမှု။မှုနဲ့ရေညှိဟာ coexisting. အတူတည်ရှိခြင်း။အတူနေထိုင်ခြင်း in a mutualistic relationship. အပြန်အလှန်အကျိုးပြုမိခိုနေထိုင်ခြင်းနဲ့အတူတူနေထိုင်ကြပါတယ်။ကဲဘလို့တွေအပြန်အလှန်အကျိုးပြုကြလဲစဉ်းစားရအောင်။ပထမဆုံးတော့ဒါစိမ့်ပြာရည်ညှိဆိုမြင်ဘူးအောင်ကျွန်တော်ရေခံနေမှာရှိတတ်တဲ့စိမ့်ပြာရည်ညှိကိုပြပေးတာပါ။ဟုတ်ပြီ။ခုနက lichen ဆိုမြန်မာလိုဘလို့ပြောလိုက်လဲ။ကြောက်ကတ်မှုလို့ကျွန်တော်တို့ပြောခဲ့တယ်။အဲ့တော့သူဘယ်မှာနေတော့ကြောက်ပေါ်မှာတွေ့ကပ်ပြီးပေါက်တယ်။Lichen grows on rocks. ဟုတ်ပြီ။ခုန cyanobacteria ဆိုအစိမ်းရောင်ရှိတော့သူဘာလုပ်နိုင်လဲ?
to photosynthesis ကိုဆောင်ရွက်မှာသူ့ကိုသူ့ကိုယ်တိုင်အစာချက်လုံးမှာဒါပေမဲ့ photosynthesis ရဲ့ equation ကိုပြန်ရေးကြည့်မယ် chapter 6မှာတော့သင်ပြီးသွားပြီလေထဲကကာဗွန်ဒိုင်အောက်ဆိုက်ကိုစုပ်တယ်နောက်ရေကိုစုပ်ရတယ်အဲ့ကာဗွန်ဒိုင်အောက်ဆိုက်နဲ့ water ကိုပေါင်းစည်းပြီး glucose နဲ့ oxygen ကိုထုတ်လုပ်လိုက်တယ်နောက် water လည်းထွက်တော့ထွက်တယ်ပေါ့နော်အဲ့တော့အဲ့ဒီ reaction ကို photosynthesis လို့ခေါ်တယ်။အဲ့ဒီတော့ဒီ photosynthesis မှာအဓိကကောင်းအောင်ဆိုင်ကလေထဲကရတယ်ဆိုပေမဲ့ရေလိုအပ်တယ်။ပုံမှန်အပင်တွေကတော့ရေဆိုတာကိုသူတို့ကဟိုပါပေါ့မြေကြီးထဲကစုပ်တာပေါ့ဗျာ။ဒါပေမဲ့အခုနေနေတဲ့ lichens တွေကကြောက်တုံးပေါ်မှာနေတာဆိုတော့သူကရေစုပ်ဖို့မလွယ်ဘူးပေါ့။နော်။အဲ့တော့cyanobacteria photosynthesis လောက်တော့လောက်ချင်တယ်သူ့အတွက်ရေအခက်အခဲဖြစ်နေတယ်အဲ့ဒီအခက်အခဲဖြစ်နေတဲ့ရေကိုဘယ်သူကဖန်တီးပေးမလဲဆိုရင်ဖန်ချိုင်းဆိုရဲမှုကဖန်တီးပေးတယ်မှုကသူလေထဲအဆူဓာတ်ကိုစုပ်ယူနိုင်စွမ်းရှိတယ်ဒါကြောင့်မလို့စာမှာတစ်ချက်ကြည့်ကြည့်လိုက် the fungi provide moisture မှုဟာအဆူဓာတ်ကိုစီမံပေးတယ် and နောက်ထပ်ကျွန်တော်အပင်တွေမှာလိုအပ်လေးရှိတဲ့သတ္ထုဓာတ်ပေါ့နော် nitrate တွေ sulfate တွေ magnesium တွေအစရှိတဲ့သတ္ထုဓာတ်တွေပေါ့ပုံမှန်ဆိုရင်တော့အပင်တွေကသတ္ထုဓာတ်တွေကိုရည်တဲ့မြေကြီးတွေကရတယ်အခု fungi ဟာအဲ့ဒီ cyanobacteria လိုအပ်တဲ့ mineral ဆိုတဲ့သတ္ထုဓာတ်တွေကိုကြောက်တုံးထဲကနေဖြော်ထုတ်ပေးပါတယ် dissolve fungi ya provide moisture အဆိုဓာတ်ဆိုရဲရေကိုလည်းစီစဉ်ပေးသလို dissolve minerals သတ္ထုဓာတ်တွေကိုလည်းကြောက်တုံးထဲကနေဖြော်ထုတ်ပြီးတော့ယူပေးတယ်။ကဲဒါဆိုရင် cyanobacteria သူလိုအပ်တဲ့ရေလည်းရပြီ။ဟိုသူခန္ဓာကိုယ်ဆဲအတွက်မဖြစ်မနေလိုအပ်တဲ့ minerals တွေလည်းရတယ်။ဒါဆိုဒီ cyanobacteria ဘာလုပ်ပြီလဲ? photosynthesis လုပ်ပြီ။ဟုတ်ပြီ။မိုးဆိုတဲ့အမျိုးအစားဟာအစိမ်းအောင်မရှိတဲ့အတွက်သူတို့ဟာအမြဲတမ်းတခြားသူတွေကိုကပ်ပါမိခိုးပြီးတော့စားသုံးနေရတယ်။သို့မဟုတ်လည်းအဆွေးတည်ဆုံတဲ့အရာတွေပေါ်မှာဖြူခွဲစားသုံးနေရတယ်။ကဲဒီမိုးကတော့အဲ့လိုမလိုအပ်တော့ပါဘူး။ခုနကဆိုင်ယနိုဘက်တီးရီးယားပြန်လဲကျေးဇူးဆက်တဲ့အနေနဲ့သူထုတ်လို့ရတဲ့ဂလူးကို့စ်ကိုဗာလုံးလိုက်လဲဖန်ချိုင်းကိုပြန်ပေးလိုက်တယ်။အပြန်အလှန်အကျိုးပြုကြတယ်။ကဲအများကြီးပြောရင်ရှုပ်သွားမှဆိုတော့ကျွန်တော်လိုထူရှင်းပြောမယ်နော်ဆိုင်ယနိုဘက်တီးရီးယားအစိမ်းအောင်ရှိလို့ photosynthesis လုပ်မယ်ဒါပေမဲ့ရေလိုအပ်တယ်သူလိုအပ်တဲ့ရေကိုဘယ်သူကပေးဖန်ချိုင်းကပေးဖန်ချိုင်းဆိုတဲ့မှုကအစိမ်းအောင်မရှိလို့အစာမချက်လုံးနိုင်ဘူးသူလိုတဲ့အစာကိုဘယ်သူကပေးဆိုင်ယနိုဘက်တီးရီးယားကပေးဒီလိုနဲ့အပြန်အလှန်အကျိုးပြုလို့သူတို့နှစ်ယောက်ဟာ mutual lesson အနေနဲ့နေထိုင်ကြတယ်သူတို့နှစ်ယောက်ပေါင်းပြီးနေတဲ့မှုကိုဘာလို့ခေါ်လဲ lichens ကြောက်ကမှုလို့ခေါ်ပါတယ်။ကဲကျွန်တော်နောက်ဆုံးစာကြောင်းလေးမဖတ်သေးဘူးဖတ်ပေးမယ်။ The cyanobacteria carry on photosynthesis. Cyanobacteria ဟာ photosynthesis ကိုဆောင်ရွက်တယ် and return ပြန်ပို့ပေးတယ်။ carbohydrates. Carbohydrates ကမြန်မာလိုခေါ်ရင်တော့ကစီဓာတ်။ဒီနေရာမှာဘာကိုပြောချင်တာလဲဆိုတော့ glucose တွေကိုပြောတာပါ။glucose ဆိုတာ carbohydrate အုပ်စုဝင်တစ်ခုဖြစ်တယ်။ cyanobacteria ကသူ photosynthesis ထုတ်လို့လုပ်လို့ရလာတဲ့ glucose carbohydrate တွေကို return to the fungi fungi စီသို့ပြန်ပေးလိုက်ပါတယ်။ဒီလိုနဲ့အပြန်အလှန်လို့တယောက်လိုအပ်တာတယောက်ဖြည့်ဆည်းပေးလို့ mutual lesson ဆိုပြီးတော့သူတို့ကနေထိုင်ကြတာဖြစ်ပါတယ်။ဒါဆိုရင်ကျွန်တော် symbiosis အမျိုးအစား၃မျိုးပြီးဆုံးသွားပြီဖြစ်ပါတယ်။ရောတတ်ပါတယ်မှားတတ်ပါတယ်ရှုပ်သွားတတ်ပါတယ်အကြောင်းသားတွေဟာဒီ၃မျိုးတေချာနှိုင်းရှင်စဉ်းစားပြီးမှတေချာချက်တမတ်တန်မှာလည်းမှားတတ်တယ်လို့နမတ်တန်ဖြစ်ရင်လည်းမှားဖြစ်တတ်ပါတယ်သတိလေးထားပြီးတေချာကြည့်ပေးပါနော်